ပထမဆုံးအနေနဲ့မျိုးကတကြွလှူချတူတွေအကုန်လုံးကိုကျွန်တော်တို့ပါဝင်နေပါဝင်တိုက်တဲ့လူတွေအကုန်လုံးကိုဖိတ်ကြားပွဲမှာကျွန်တော်တို့ကပထမဆုံးမြို့မြို့ဖရွေးချယ်ရေးဟိုမြို့မြို့ဖရွေးချယ်ရေးမြို့မြို့ဖဖြစ်မြောက်ရေးကောမဒီဆိုပြီးကျွန်တော်ပထမဆုံးဖွဲ့လိုက်တယ်ဖွဲ့ပြီးတော့မှကျွန်တော်မြို့မြို့ဖအရင်နံပါတ်၁ချက်မြို့မြို့အရင်ချင်းစစ်တန်းဆိုပြီးတော့မှကျွန်တော်တို့စပြီးတော့မှကိုကိုကလှုပ်ပြီးတော့မှဟိုကလှုပ်တယ်ဆိုရင်အရင်ချင်းကိုထုတ်ပြန်ရင်ကျွန်တော်တို့ထုတ်ပြန်တဲ့ဟာဖြစ်သွားမှာဆိုပြီးတစ်မျိုးလုံးကိုကျွန်တော်ရက်ွက်နဲ့ဆက်တကူတွင်းစင်းပြီးတော့မှစစ်တန်းကျွန်တော်ကောက်ခဲ့တယ်။ကောက်ပြီးတော့မှအဲ့ဒါစစ်တန်းနဲ့တစ်ချက်ချင်းစီကိုကျွန်တော်ယူပြီးတော့မျိုးမျိုးဖတ်အရေးချင်းစစ်တန်းဟိုမျိုးမျိုးဖတ်အရေးချင်းဆိုပြီးတော့မှကျွန်တော်တို့ထုတ်ပြန်တယ်ပြီးတော့မှအဆိုပြုလွာကိုကျွန်တော်တို့ဟိုကလည်းခေါ်ခဲ့တယ်။အဆိုပြုလွာအဲ့ဒီနေရာမှာဝိဝါဒကွဲစရာတချို့ကရှောက်လွာဆိုပြီးထင်ကြတယ်ကျွန်တော်တို့ကမဟုတ်ဘူးအဆိုပြုလွာအဆိုပြုလွာဆိုတော့ကျွန်တော်ကလည်းတခြားတယောက်ကိုအဆိုပြုလို့ရတယ်ဒါပေမဲ့ကျွန်တော်တစ်ချက်ထည့်ထားတာမျိုးမျိုးဖတ်အဆိုပြုခံရတဲ့သူကတိရှိချောင်းဆိုတဲ့ဟာကိုကျွန်တော်လက်မှတ်ကလေးတော့ထိုးတာအဲ့ဒါပြီးတော့အဆိုပြုလာခေါ်တယ်ခေါ်ပြီးတော့ကျွန်တော်ကန့်ကွက်မျိုးမျိုးဖားတွေမဖြစ်ထိုက်တဲ့သူတွေအဲပါခဲ့သည်ရှိတော်ဆိုပြီးတော့မှကျွန်တော်တို့ဘာလုပ်လဲဆိုကန့်ကွက်လာကိုကျွန်တော်တို့ခေါ်ယူခဲ့တယ်ကန့်ကွက်လာခေါ်ယူပြီးတဲ့အချိန်မှာကျွန်တော်တို့တဲ့အိမ်တော်ကိုတမဲနှုံးနဲ့အိမ်တော်သူစရာမှတ်ပုံနဲ့မူရင်းနဲ့ကျွန်တော်ရွေးကောက်ပွဲကျွန်တော်တို့လုပ်ခဲ့တယ်မဲအများဆုံးရတဲ့ခုနှစ်ဦးကိုကျွန်တော်မျိုးမျိုးဖားဆိုပြီးတော့မှကျွန်တော်အခုတင်ရောက်ခဲ့တာပေါ့မြန်မာပြည်မှာမျိုးမျိုးဖားဆိုတာပထမဆုံးကျွန်တော်တို့မျိုးကရွေးချယ်တဲ့လူပဲပြောရင်လည်းရတယ်စနစ်တကျဒီမိုကရေစီနည်းကြကြပေါ့အဓိကကတော့ဟောကျွန်တော်တို့မှားရွေးနေတဲ့ process တခုကိုကျွန်တော်တို့ဒီမိုကရေစီနည်းကြကြတက်အောင်ကျွန်တော်တို့လုပ်တဲ့သဘောပါပဲအဓိကကတော့ဟောကျွန်တော်တို့အရင်ခက်ကမှားခဲ့တာတွေအကုန်လုံးလွဲမှားနေတဲ့အရာတွေအကုန်လုံးကျွန်တော်တို့ဒီမိုကရေစီနဲ့တက်မှတ်ဖြစ်အောင်ကျွန်တော်တို့စမ်းဆောင်တဲ့ကိစ္စတခုပါ